အားလုံးပဲမင်္ဂလာပါခင်ဗျာ knowledge search page ကနေပြန်လည်ကြိုဆိုပါရခင်ဗျာကျွန်တော်ဒီနေ့ပြောပြသွားပေးမယ့်ဘုဒ္ဓအကြောင်းအရာလေးကတော့ကျွန်တော်တို့အခု Messenger update မှာပါလာတဲ့ Meta AI အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာဒီ Meta AI ကဘာတွေပြောင်းလဲသွားလဲဘလို့အကျိုးထူးလဲဆိုတာကိုကျွန်တော်ဗီဒီယိုလေးနဲ့တော့ပြသပေးပါမယ်ခင်ဗျာဟုတ်ကဲ့ခင်ဗျဒီ Meta AI မှာကျွန်တော်တို့ style တွေပြန်ပြင်လို့ရပါပြီဥပမာကိုရိုက်ခဲ့တဲ့ပုံလေးရှုခင်းပုံလေးတစ်ပုံကိုကိုကပုံစံမျိုးမျိုးပြောင်းခြင်းတယ်ဥပမာ 3D ဖြစ်ဖြစ်ကျွန်တော်တို့ animation ပုံစံတွေပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ game ပုံစံဖြစ်ဖြစ်အဲ့လိုပုံစံလေးတွေ style လေးတွေချိန်လို့ရနေပါပြီခင်ဗျဒါအပြင် तू က style 10မျိုးရရှိတဲ့အပြင်မှာကျွန်တော်တို့ idea ရှိရင်ရှိသလိုမျိုးစာသားလေးထည့်ပြီးတော့ prompt လေးရေးပြီးတော့ဥပမာကိုယ့်ရဲ့ရှုခင်းပုံလေးမှာမှတ်ပုံလေးတွေထည့်ခြင်းတယ်ပန်းလေးတွေထည့်ခြင်းတယ်ကိုကပင်လယ်ပုံရိုက်လာပြီးရင်အဲ့ပင်လယ်မှာငါးလေးတွေထည့်ခြင်းတယ်ဆိုရင်တော့ပုံရေးပြီးထည့်လို့ရပြီခင်ဗျဒါပေမဲ့သူ့ရဲ့အားနည်းချက်ကတော့ကျွန်တော်တို့ Gemini တို့ ChatGPT တို့လိုတော့ပုံကအရင်ကြီးတော့မတည်တတ်ပေမဲ့လက်ခံလို့တော့ရတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်အနေနဲ့ဆက်လက်ပြီးတော့ဘယ်လိုပြုပြင်ရမလဲဆိုတာလေးအသုံးပြုရမလဲဆိုတာလေးကိုဗီဒီယိုလေးနဲ့ပြပေးပါမယ်ဥပမာကိုပို့ခြင်းနဲ့ကိုယ့်ရဲ့တငယ်ချင်းနဲ့ Chat Hub Messenger တွေကိုဝင်လိုက်ပါကိုစားလို့ချင်းနဲ့ဝင်လိုက်ပြီဆိုရင်ကျွန်တော်တို့ကိုပို့ကျင်တဲ့ပုံလေးကိုစတန်းမနှိပ်ခင်မှာပုံလေးကို select အရင်တစ်ချက်နှိပ်လိုက်ပါအခါကျရင်စနဲ့ edit ဆိုပြီးပေါ်လာပါလိမ့်မယ်အခါကျရင် edit လေးကိုနှိပ်ပါ edit လေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့အပေါ်ဆုံးရှေ့ဆုံးမှာ edit လုပ်ထားတဲ့လူတွေပေါ့နော် Messenger edit လုပ်ထားတဲ့လူတွေမှာဆိုရင်ခဲတံပုံလေးပေါ်နေပါလိမ့်မယ်အဲ့ဒီခဲတံပုံလေးကိုထိလိုက်ပြီးဆိုတာနဲ့ Meta AI ကိုအသုံးပြုပြီးတော့ကိုပုံလေးကို style 10မျိုးတီတီချိန်နိုင်ပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကို Messenger အခုထိအဲ့ဒါမျိုးမရသေးဘူးဆိုရင်လည်းအခုပဲ software update လုပ်လိုက်ပါမသိသေးတဲ့လူတွေရှိရင်လည်းသိသွားအောင်ဒီဗီဒီယိုလေးကို share ပြီးတော့မျှဝေပေးလိုက်ပါခင်ဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်